ားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ B Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါမှာတော့မိတ်ဆွေတို့ကမ္ဘာပေါ်မှာရှိတဲ့တဲကန္တာတွေအလဲကအလှပဆုံး Oasis တွေကိုပေါ်ပြပေးသွားမှာပဲဖြစ်ပါတယ်ဝါဒီပါနီခလက်ဒီ Oasis လေးကတော့အိုမန်နိုင်ငံအရှိပိုင်းဟာတဲကန္တာထဲမှာတည်ရှိပြီးကောင်းချားကိုဖျက်ဆီးစည်းနေတဲ့စမ်းကြောင်ကလေးတခုကြောင့်အများအားဖြင့်စိမ့်ဆိုနေတဲ့နေရာတခုပဲဖြစ်ပါတယ်။တဲကန္တာဖြစ်ပေမဲ့အဲ့ဒီစမ်းကြောင်လေးထဲမှာပဲငါးရီယာဆိုရင်လည်းအသက်ရှင်နေထိုင်ရရှိတာကိုတွေ့မြင်ခံစားနိုင်မှာပဲဖြစ်ပါတယ်။ Huacachina ပီရူးနိုင်ငံရဲ့အနောက်တောင်ဘက်ကတဲလွင့်မြေနေမှာရှိတဲ့ DOS လေးကတော့အလွန်နာမည်ကျော်ကြပြီးပါတီပွဲတွေကိုမကြခဏပြုလုပ်လို့ရှိတဲ့နေရာတခုပဲဖြစ်ပါတယ်။ဒါအပြင်တဲလျှော့စီးတဲ့သူတွေနဲ့ကဘာလက်ခီးသွားတွေပါနှစ်စဉ်အများအပြားလာရောက်ကြတဲ့နေရာတစ်ခုပဲဖြစ်ပါတယ်။စီဝါလေပြားနယ်စပ်နဲ့ကီလိုမီတာ50လောက်ဝေးပြီးမဟာတဲပင်လယ်လို့အမည်ရတဲ့တဲကန္တာထဲမှာရှိတဲ့စီဝါအိုအစ်စ်မှာတော့ပင်လယ်သေးလိုမျိုးရေမနစ်တဲ့ရေကန်ငယ်လေးတွေလည်းရှိသလိုမြောသာအလွန်ကောင်းမွန်တဲ့နေရာတစ်ခုဖြစ်တာကြောင့်လူပေါင်း3000ကျော်လောက်အခြေချနေထိုင်တဲ့နေရာတစ်ခုပဲဖြစ်ပါတယ်။အဲ့ဒီနေရာမှာနေထိုင်တဲ့ဒေသခံအများစုကတော့ဆွန်ပလွန်သီးနဲ့တန်လွင်သီးတွေကိုအဓိကစိုက်ပျိုးကြပါတယ်။ချာဗီကာမိမင်းရဲ့ရဲတိုက်လို့အမည်ပေးထားတဲ့ချာဗီကာအိုအစ်စ်ကတော့တူနီးရှားနိုင်ငံမှာတည်ရှိနေတာပဲဖြစ်ပါတယ်။အချိန်ကရောမတွေရဲ့ကင်းစကန်ဖြစ်ခဲ့ပြီးနောက်ပိုင်းမှာတော့ဘာဘာလူမျိုးတွေရဲ့တောင်ပေါ်ကိုလိုနီယာဒေသဖြစ်လာခဲ့ပါတယ်။နာမည်ကြီးစကားတွေဖြစ်တဲ့ Star Wars နဲ့ The English Patient စကားတွေကဇက်ဝင်ကအချို့ကိုလည်းအဲ့ဒီနေရာမှာရိုက်ကူးခဲ့တာပဲဖြစ်ပါတယ်။ Havasu Falls အမေရိကန်နိုင်ငံအရီဇိုနာပြည်နယ်ရှိ Grand Canyon ဒေသမှာရှိတဲ့ Bio Facility မှာတော့လှပတဲ့ရေတွေကတခုနဲ့အေးမြစွာစီးဆင်းနေတဲ့ချောင်းငယ်လေးတွေရှိနေတာပဲဖြစ်ပါတယ်။ဒါအပြင်ရေတွေရာဆိုရင်လည်းစိမ့်ပြာရောင်ဖြစ်နေပြီးအများရန်ကြည်လင်အေးမြနေတာပဲဖြစ်ပါတယ်။ Tuffalo ဆင်းမြေကန်နဘေးမှာရှိတဲ့ Tuffalo Oasis ကတော့ Morocco နိုင်ငံမှာရှိတဲ့အကြီးဆုံးဆာဟာရာ Oasis ပဲဖြစ်ပါတယ်။ဒီ Oasis လေးရဆိုရင်တာယာလှပတဲ့ကျွရလေးတရှိတာကြောင့်လည်းနာမည်ကျော်ကြားလှသလိုနိုင်ဂျာမြစ်ကနေတန်ဂီယာကိုသွားတဲ့လမ်းကြောင်းမှာရှိနေတာကလည်းခရီးသွားတွေအတွက်အဓိကနာကိုရ Oasis လေးတစ်ခုလို့ဆိုရမှာပဲဖြစ်ပါတယ်။အလူလာ၆တွစ်လွန်လာတဲ့ Sorry Arabia တဲကန္တာရီအလေကစိုးပြစိမ့်လိုက်တဲ့ဒီ Oasis လေးကတော့လွန်ခဲ့တဲ့နှစ်ထောင်ပေါင်းများစွာကလေးကလူသားတွေအခြေချနေထိုင်ခဲ့တဲ့နေရာဖြစ်ပြီးပင်မနှွမ်းနေတဲ့ခရီးသွားတွေကိုလည်းဆွဲဆောင်နိုင်တဲ့နေရာတစ်ခုဖြစ်ခဲ့ပါတယ်။အဲ့ဒီနေရာမှာဆွန်ပလွန်ပင်ပေါင်း 2.3 သန်းကျော်ရှိနေပြီးတစ်နှစ်ကိုဆွန်ပလွန်သီးတန်ချိန် 9,000 လောက်ထွက်ရှိတဲ့ Oasis တစ်ခုလည်းဖြစ်ပါတယ်။ဒါအပြင်အခြားတန်မြာသီးလိမ္မော်သီးစတဲ့အပင်တွေကိုလည်းဒီ Oasis မှာအများအပြားတွေ့မြင်ရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကြည့်ရှုပေးတဲ့အရောက်စီရောက်စီတိုင်းကိုကျေးဇူးအထူးပဲတင်ပါတယ်။အခုလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုအမြဲတင်ဆက်ပေးမှာမို့ကျွန်တော်ရဲ့ B Channel ကိုလိုက်နဲ့ Subscribe လေးနဲ့ကူညီပေးပါလို့ပြောရင်းနဲ့နောက်ဗီဒီယိုတွေနဲ့ပြန်လာကြပါ